ပါဒီနေ့မှာတော့ကျွန်တော်တို့ရဲ့ Smart Digital Classroom Solution လေးအကြောင်းကိုရှင်းပြပေးချင်ပါတယ်ဒီ solution ထဲမှာဆိုရင်တော့ကျွန်တော်တို့ AVA ရဲ့ SA5 Streaming System ပါမယ် DL30 ပါမယ်နောက်ထပ် whiteboard အစားထိုးကျွန်တော်တို့ Jetta ရဲ့ Interactive Panel လေးတစ်ခုပါပါတယ်SA5 ရဲ့ package content မှာဆိုရင်တော့အခန်းတွင်းမှာဆရာပြောတဲ့အသံတွေကိုကျောင်းသားကျောင်းသူတွေကောင်းမွန်မွန်ကြားနိုင်မှုအတွက် speaker နှလုံးပါဝင်ပါတယ်ပြီးတော့ကျွန်တော်တို့ဆရာအတွက် microphone တစ်လုံးကျောင်းသားရဲ့အတွက် microphone တစ်လုံးပါဝင်ပါတယ်ဒီကနေပဲကျွန်တော်တစ်ဆင့် communicate လုပ်ပြီးတော့အပြန်အလှန် discussion လုပ်မယ်အပြန်အလှန်စာမေးတာတွေလုပ်လို့ရမှာဖြစ်ပါတယ် SA5 streaming audio system မှာဆိုရင် PIB function ပါတာဖြစ်တဲ့အတွက် online offline ကျောင်းသားတွေကိုတပြိုင်နက်တည်းကျွန်တော်တို့ hybrid သင်ကြားရေးစနစ်တစ်ခုအနေနဲ့သင်လို့ရမှာဖြစ်ပါတယ်။ online ရော offline ရောဆရာပြောတဲ့အတန်ကိုကြားဖို့အတွက်တော့ဒီ microphone လေးကနေတစ်ဆင့်အခန်းတွင်းမှာရှိတဲ့ speaker ကနေ in person မှာရှိတဲ့ကျောင်းသားတွေကကြားရမယ်။ online ရဲ့ကျောင်းသားတွေလည်းဒီဆရာရဲ့အတန်ကိုကောင်းကောင်းမွန်မွန်ကြားရမှာဖြစ်ပါတယ်။ SA5 ဟာဆိုရင်တော့ကျွန်တော်တို့ HDMI input output ပါတယ်။ကင်မရာတွေကျွန်တော်တို့ထည့်လို့ရဖို့အတွက် USB input တစ်ခုပါပါတယ်။အဲ့ဒီကင်မရာကိုပဲကျွန်တော်တို့ online ရော offline မှာဒီ in person မှာရှိနေတဲ့ကျောင်းသားတွေအတွက်ကိုပေါ့နော်သင်ကြားရေးကိုအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့က profile အနေနဲ့ picture in picture ကင်မရာနဲ့ကျွန်တော်တို့ရဲ့ presentation slide တွေနောက်ထပ်တစ်ခုကဒီ whiteboard system ကျွန်တော်တို့သင်ကြားနေတဲ့အရာတွေအားလုံးကျွန်တော်တို့ whiteboard ပေါ်မှာရေးသမျှအရာအားလုံးကို in person မှာတက်ရောက်နေတဲ့ကျောင်းသားတွေမြင်ရသလိုပဲ online ကကျောင်းသားတွေလည်းဒီ view ကိုမြင်ရဖို့ပေါ့နော်အဲ့လိုမျိုးအသုံးပြုလို့ရတဲ့ system တစ်ခုဖြစ်ပါတယ်ဆိုတော့ကျွန်တော်တို့သင်တန်းတွေမှာin person အတန်းနေဖွင့်တယ် online အတန်းနေဖွင့်တယ်ဒီလိုမျိုးအချိန်တွေနှစ်ခုခွဲပြီးဖွင့်စရာမလိုတော့ဘဲနဲ့တခါတည်းတစ်ချိန်တည်းမှာပဲ hybrid သင်ကြားရေးစနစ်ကိုအသုံးပြုနိုင်မှုအတွက် AVA SA5 ကိုကျွန်တော်တို့အသုံးပြုလို့ရပါတယ်ကျွန်တော်အသုံးပြုထားတဲ့ DL30 ကင်မရာဆိုလို့ရှိရင်ဆရာရဲ့လှုပ်ရှားမှုတိုင်းကို auto tracking လိုက်ပြီးမှဖြစ်ပါတယ်ဒါကြောင့်မို့လို့ online မှာတက်ရောက်နေတဲ့ကျောင်းသားတွေလည်း in person တက်နေရသလိုပဲကျွန်တော်တို့ feeling ခံစားမှုတစ်ခုကိုရရှိမှာပဲဖြစ်ပါတယ်Digital Classroom Solution ဖြစ်တဲ့အတွက်တာမန်ကျွန်တော်တို့ whiteboard တွေအစား Jetta ရဲ့ Interactive Panel ကိုအသုံးပြုထားပါတယ်။အခုပဲလူကြီးမင်းတို့ရဲ့စာသင်ခန်းတွေကို Digital Classroom Solution ကိုအသုံးပြုပြီးတော့ Smart ကြကြနဲ့သင်ကြားရေးစနစ်တစ်ခုကိုစတင်လို့ရပါပြီ။